Lee Sin Gan 3.5 ရဲ့ number 1မှာဆိုရင် x + a တကွင်းเนาะ x + 1တကွင်းမြောက်ခိုင်းနေတာဆိုလို့ရှိရင်အ dx ကဒီဘက်ကွင်းနဲ့မြောက်မယ်ပေါ့เนาะ x နဲ့လည်းမြောက်မယ် 1နဲ့လည်းမြောက်မယ်ဒီ a ကလည်း x နဲ့လည်းမြောက်မယ် 1နဲ့လည်းမြောက်မယ်ပေါ့အဲ့တော့အရင်ဆုံးတော့ခွဲရေးရမယ်ဆိုလို့ရှိရင် x ကိုနောက်ကွင်းနဲ့မြောက်ပေါ့เนาะ x + 1နဲ့မြောက်ဆိုလို့ရှိရင်ဒီထဲမှာ above ပြီးရင် a into နောက်ကွင်းက x + 1ဒါဆိုရင် x နဲ့ x နဲ့မြောက်မှာပေါ့နော် x နဲ့ x နဲ့မြောက်ရင် h² ပြီးရှင် above x နဲ့ 1 နဲ့မြောက်လို့ရှိရင် h ပြီး above a နဲ့ h နဲ့မြောက်လို့ရှိရင် ah above a နဲ့တင်းနဲ့မြောက်လို့ရှိရင် e တလီ aအဲ့တော့ x နဲ့ထက်ကအဖို့မရှိဆိုလို့ရှိရင် x နဲ့ထက်ပဲပြန်ရေးမယ်ပြီးလို့ရှိရင်ဒီမှာ x x တူတယ်ပေါ့နော်တူတယ်ဆိုလို့ရှိရင် x ကိုဘုံထိုးလိုက်မယ် x ကိုဘုံထိုးလိုက်မယ်ဆိုလို့ရှိရင်သူ့မှာ x ကိုဘုံထိုးလိုက်တဲ့ခါမှာဘာမှမကျန်ဘူးဆို1ပဲကျန်တယ် plus က plus ပြီးရှိရင်ဒီမှာ ax မှာ x ကိုဘုံထိုးလိုက်လို့ရှိရင် a ကျန်တယ်ပေါ့နော်ပြီးရင်ဒီကောင်ကတော့ u a ပဲပေါ့နော် x ထက်ညွန်းမပါဘူးဒါဆိုတော့ရှင်ဒီ UI ရတော့ E ပဲဒီရတမှာနံပါတ်2ကကျတော့ဒီဘက်ကလည်းနှလုံးဟိုဘက်ကလည်းနှလုံးပေါ့နော်ဒါပေမဲ့တလုံးဒီရှိတဲ့တလုံးနဲ့ဟိုကွင်းနဲ့မြောက်ဒီနောက်ကတလုံးနဲ့ဟိုကွင်းနဲ့မြောက်ပဲပေါ့နော်ဒါပေမဲ့ဆိုလို့ရှိရင်ည1 by root 2 x square ပေါ့နော်အဲ့ကောင်ဒီနောက်ကွင်းပြည့်ရင်1 by 3 x plus 1ပြီးရင်တော့သူတို့နှစ်ခုကပေါင်းထားတာဆိုတော့အပေါင်းနောက်ကင်းဖြစ်တဲ့ x ကဒီဘက်နောက်ဝင်းနဲ့မြောက်မှာပေါ့နော် 1 by 3 x plus 1 ဒါဆိုရင်ဒီနေ့ဆိုရင်ဒီကပြန်ပြီးတွဲရေးပေါ့နော် 1 by root 2 x square into ဒီက 1 by 3 x အပေါင်းပြီးရင် 1 by root 2 x square into ဒီက 1အပါ x နဲ့1 by 3 x နဲ့မြောက်မှာနော် x into 1 by 3 x ပါ x into 1ပါနော် x နဲ့ plus 1နဲ့မြောက်မှာစ x into 1အဲဒါလို့ရှိရင် quick to အဲသူနဲ့သူနဲ့မြောက်မှာဆိုလို့ရှိရင်တစ်တလီဘိုင်းဝေဘိုင်းဝေချင်းမြောက်တော့တစ်တလီတစ်ဘိုင်းချင်းကကြတော့ root 2နဲ့3ရဲ့မြောက်တော့ကကြတော့3 root 2ဟမ်အဲဒါတခါတည်းပဲအန်တို့အရှင်းနဲ့လိုက်လုပ်ခဲ့မှာပါเนาะဒီမှာပိုင်းရှင်းမှာ root 2ရှင်းနေလို့ရှိရင်ဘိုင်းဝေရောဘိုင်းရှင်းရောလူလူနဲ့မြောက်เนาะပြီးဒီမှာ a² နဲ့ x နဲ့မြောက်တယ်ဆိုလို့ရှိရင် a နှစ်ထပ်နဲ့တစ်ထပ်နဲ့မြောက်လို့ရှိရင်သုံးတက်ဖြစ်သွားမှာပါเนาะနှစ်ထပ်နဲ့တစ်ထပ်ပေါင်းနေဆိုရင် a² နဲ့ a နဲ့မြောက်လို့ဆိုရင် power တွေပေါင်းနှစ်ထပ်နဲ့တစ်ထပ်နဲ့ပေါင်းတော့3ပြီးရင် plus ဒီမှာ1 by root 2 x square ကို1နဲ့ပဲမျှော်ရင်ဒါပဲဒီဘက်ပဲပြန်ရမှာပေါ့နော်1 by root 2အဲ့တော့သူကလည်းနော်ဒီမှာပိုင်းခြေရဲ့ irrational ဖြစ်နေရလို့ရှိရင် rational လိုက်တခါလေးလောက်ပေါ့နော် root 2နဲ့ပိုင်းဝေရောပိုင်းခြေရောမျှောက်မယ်သူက x square plus ဒီမှာဂဏန်းက1 by 3 x နဲ့ x နဲ့မျှောက်လို့ရှိရင် x square ပြီးရင် plus x တလီ x အဲ့ဒါရင်ဒီမှာ root 2 delete root 2အဲ့ဒီမှာ2 root 2နဲ့ root 2နဲ့မြောက်ရင်2 3 delete 6 x cube ပြီးရင် plus root 2 delete root 2 root 2နဲ့ root 2နဲ့မြောက်ရင်2 a square plus what are the time မှာ3 a square plus x အဲ့ဒါဒီမှာ x2 ကတော့အပေါ်မရှိတဲ့ဒါပေမဲ့ပြရေးမယ် root 2 by 6 x3 ဒီမှာ root 2ပုံထုတ်လို့ရ sorry x square ပုံထုတ်လို့ရတယ်ပေါ့နော် x square ပုံထုတ်လို့ရတယ်ဆိုလို့ရှိရင် x square ကိုနောက်ကနေပုံထုတ်လိုက်တယ်ဆိုရင်အရှိမပါကျန်တယ်ဆိုသူ့မှာ x square ထုတ်လိုက်ရင် root 2 by 2ပဲကျန်တယ် root 2 by 2မှာ plus သူ့မှာ x square ကိုပုံထုတ်လိုက်တယ်ဆိုလို့ရှိရင် 1 by 3ကျန်တယ် b plus x ဒါဆိုရင်အဲ့3ဓာတ်2ဓာတ်1ဓာတ်ပါနော်
ပြီးတော့နံပါတ်3ကကျတော့ဒီရှေ့နှစ်ခွင်းကမြောက်ထားတယ်ပြီးရင်နောက်တစ်ခွင်းနဲ့ပေါက်ရတာပေါ့နော်သူကပေါက်ရမှာဖြစ်တဲ့ကြောင့်သူဘာနဲ့မှမြောက်ရှာရမလို့ဒီခွင်းကဒီပဲနှစ်ခွင်းကိုမြောက်ရမယ်မြောက်ရမယ်ဆိုတော့ဒီမှာ ace ကနောက်ခွင်းနဲ့မြောက်မယ်ပြီးရင် minus 1ကနောက်ခွင်းနဲ့မြောက်ရပေါ့ဟုတ်ကဲ့ ace ကိုအရင်ရေးမယ်ပြီးရင်နောက်ခွင်းကိုရှင်း ace square plus ace plus 1ပြီးရင်ဒါပြီးရင်အပေါင်းပေါ့နော်ဟောဒီရှင်က minus 1နဲ့နောက်ခွင်းနဲ့မြောက်မယ်ဆိုတော့ minus 1 into နောက်ခွင်းက a square plus a plus 1ပြီးရင်အပေါင်းနော်ဒီနောက်ကဟာကတော့ဒီတိုင်းပဲဘာနဲ့မှမြောက်ရမှာမလို့ဆိုတော့တိုင်းမရေးမယ်2.5 a square plus 1.78 minus 1ပေါ့နော် minus 1အဲ့ဒါရင် a နဲ့ a square နဲ့မြောက်လို့ရှိရင် a cube a နဲ့ a နဲ့မြောက်လို့ရှိရင် plus a square plus a တလီ a ရှိရင်ဒီဘက်က minus နဲ့မြောက်ပါလိမ့်နော် minus 1နဲ့ a square နဲ့မြောက်လို့ရှိရင် minus a square minus 1နဲ့ a နဲ့မြောက်လို့ရှိရင် minus a minus 1နဲ့ 1 နဲ့မြောက်လို့ရှိရင် minus 1ပြီးဒီကပြန်ရေး 2.5 a square plus 178 minus 1. အဲ့တော့ h2 ကတလုံးနဲ့ရှိရခါကျတော့ h2 တလုံးနဲ့ရည်ဒီမှာ plus a square နဲ့ plus a square နဲ့ minus a square j စီးရခါကျတော့ဒီဘက်ဘာပဲကျန်လဲဆိုရင် 2.5 a square ပဲကျန်တယ် plus 2.5a square အဲ့ဒါ3ထပ်ပြီးတော့2ထပ်2ထပ်ပြီးရင်1ထပ်ပါเนาะ1ထပ်ဒီမှာဒီမှာကြည့် a + a နဲ့ - a နဲ့ကြည်ွားတယ်ကြည်ွားတဲ့ခါကျတော့ဒီမှာ a 1ထပ်ကဘယ်သူပဲကျန်လဲဆိုလို့ 1.7x ပဲကျန်တယ်နောက် + 1.7x ပြီးခဏန်းပါเนาะခဏန်းကဒီမှာ -1 ဒီမှာ -1 -1 နဲ့ -1 နဲ့ပေါ့เนาะ -2 အဲ့ဒါပဲရပါเนาะပြီးတော့နံပါတ်4မှာဒီဝင်းဒီခွင်းမြောက်တယ်ပဲအဲ့တဲကနေပြီးတော့ဒီခွင်းကိုနှုတ်ရမှာပေါ့နှုတ်ရမှာဆိုသူကတော့ဘယ်သူနဲ့မှမမြောက်ဘူးဒီတိုင်းပဲပေါ့ဒါပေမဲ့ခွင်းရှင်းမှာအနှုတ်ဖြစ်တဲ့အတွက်ကြောင့်ကိုခွင်းပြန်ဖွင့်ပေးရင်ဒီလက္ခဏာတွေပြောင်းပေးရမှာပေါ့အဲ့တဆင်းတော့ပို့ရမှာဒီရှိရဟာကတော့နှစ်ခွင်းမြောက်ရမှာမြောက်ရမှာဆိုတော့ဒီရှိက x နဲ့နောက်ခွင်းနဲ့မြောက်ရမှာအဲ့ရှိက x နောက်ခွင်းက x - 25ပြီး plus ရှိက plus 2/3ပေါ့နော် 2/3နောက်ဝင်းနဲ့မြောက်တော့နောက်ဝင်းက a - 25ပြီးရင်ဒီဝင်းကိုဖွင့်မယ်ပေါ့နော်ဝင်းကိုဖွင့်မယ်ဆိုလို့ရှိရင်ဝင်းရဲ့လက္ခဏာဝင်းရှိမှာအနှုတ်ရှိရင်ဝင်းရဲ့လက္ခဏာတွေပြောင်းမယ်အဲဒါဆို -8x သူကလည်း minus မှာ -11 a square ဖြစ်သွားမယ်ပေါ့နော်အဲတော့ x နဲ့မြောက်ရင် a square a နဲ့ minus -5နဲ့မြောက်လို့ရှိရင် minus -5x ပြီးရင်plus နဲ့ plus နဲ့မြောက်ရင် plus 2.3 နဲ့ x နဲ့မြောက်ရင် 2.3x plus နဲ့ minus နဲ့မြောက်ရင် minus 2နဲ့ root 5နဲ့မြောက်လို့ရှိရင် 2 root 5နောက်သူ့အောက်မှာ1ရှိရဆိုတော့ဒုတိယ3ပြီးတော့ဒီတိုင်းပြန်ရေးမယ် minus 8x minus 1 by root 11x squareအဲ့ဒါကြတော့ဒီမှာ a square ဒီမှာ a square ရှိရပါတော့ဒါဆိုရှိရင် a square a square ရှိရခါကြတော့နော် a square ချင်းညစုလိုက်မှာပါ log စေအဲသူကဒီမှာပိုင်းခြေက irrational gain ဖြစ်နေဆိုလို့ရှိရင်သူ့ကို rational light လောက်လိုက်နော်လူ11နဲ့အပေါ်အောက်ကိုမြောက်လိုက်ပါနော်။ညမြောက်လိုက်လို့ရှိရင်ဒီမှာငကိုရှိရက a square နော်။သူကကြတော့ minus root 11 တလီ root 11အောက်မှာ root 11နဲ့ root 11မြောက်ရင် 11 ဟဲ့လို့ရှိရင် a square ပါနော်။ပြီးရင်ဒီကောင်ကဒီမှာ x တစ်ထပ်တည်းကိုလိုက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်minus 25h ရဲ့ plus 2.3h ရဲ့အဲဘလို့ရှိရဲ့ minus 8h ရဲ့ပေါ့နော်
And then minus root 5x plus 2.3x minus 8x. ဒီလိုရှင် x တစ်ချက်ဒီကုန်သွားပြီဆိုလို့ရှင် ဒီမှာ ယိုယိုကနန်းက ဒါပဲကြည့်ရပါတော့ minus 2 root 5 by 3 လို့ရှင် ရှင်းကြတော့ x2 ဆိုရင် x2 ပုံထုတ်လိုက်လို့ရှင် ဘယ်လောက်ကျန်မလဲ ဒီမှာ x2 ပုံထုတ်လိုက်ရင် 1 ကျန်မယ် ဒီမှာ x2 ပုံထုတ်လိုက်လို့ရှင် minus root 11 by 11 root 11 by 11 ကျန်မယ် x2 ပုံထုတ်လိုက်လို့ပါနော် ပြီးရင်ဒီမှာကျတော့ ဒီမှာ x ကိုပုံထုတ်လိုက်လို့ရှိရင်ဘယ်လောက်ကျန်မလဲ x ကိုပုံထုတ်လိုက်မယ် ပုံထုတ်လိုက်မယ်ဆိုလို့ရှိရင် plus ပေါ့နော် x ကိုပုံထုတ်လိုက်မယ် x ကိုပုံထုတ်လိုက်မယ်ဆိုရင် plus ပုံထုတ်ထားရတဲ့အကြောင်းမလို့ 2.3 ကိုရှေ့ရထားရေးလိုက်မယ်ပေါ့နော် तू က 2.3 ရှိမယ် x ကိုပုံထုတ်လိုက်တယ် ပြီးလို့ရှိရင် तू ကကြတော့ x ကိုပုံထုတ်လိုက်ရင် minus root 5 ရှိမယ် ပြီးလို့ရှိရင် तू က x ကိုပုံထုတ်လိုက်ရင် minus 8 ရှိမယ် နော် ပြီးရင်ဒီမှာယိုယိုကနန်းကတော့ minus 2 root 5 by 3